ညောင်မြမြို့အမှတ်လေးရပ်ကွက်ဆယ်လဲမှာဇူလိုင်လ10ရက်နေ့ညနေ6နာရီခန့်ကစီမင်းတာယာမရေမြောင်းတူးယာမတဆင်နေအိမ်တိန်ရဲ့အုံယိုးများထိခိုက်ခဲ့ပြီးနေအိမ်တလုံးပြိုကျမှုဖြစ်ပွားခဲ့ပါတယ်။ဖြစ်စဉ်မှာမြို့နယ်စီမင်းတာယာရေးဖွဲ့မှရေစည်းရေလာကောင်းမွန်ရေးအတွက်ဟုဆိုကရေမြောင်းတူးဖော်မှုလုပ်ငန်းတစ်ခုကိုဆောင်ရွက်ခဲ့ရာဦးတောင်းထိုက်ဦးရဲ့နေအိမ်အုံယိုးများကိုထိခိုက်မိတာဖြစ်ပါတယ်။ဒီလိုအုံယိုးများထိခိုက်မှုကြောင့်မြောင်းတူးပြီးတနားခန့်အကြာမှာနေအိမ်ရှိမျက်နှာစာမှာအက်ကွဲလာပြီးပြိုကျခဲ့ကြောင်းအိမ်ပြိုကျမှုကြောင့်လူများထိခိုက်မှုများမရှိတော့လဲဦးတောင်းထိုင်ဦးအပါအဝင်အတူနေမိသားစုဝင်များမှာနေအိမ်အတွင်းရှိပစ္စည်းများကိုထားရေးကတိန့်ဆောင်ခဲ့ရပြီးအသီးမိတ်ဆွေများရဲ့နေအိမ်များမှာယာယီခိုလုံနေထိုင်ရကြောင်းသိရပါဗယ်အခင်းဖြစ်စဉ်နေရာအားမြို့နယ်အုပ်ချုပ်ရေးမှူးနဲ့တကွာစီပင်တာယာမတာဝန်ရှိသူများလာရောက်ကြည့်ရှုခဲ့တော့လေနေဆက်လက်မပြိုပြတ်စေရေးအတွက်စီပင်တာယာအဖွဲ့မှထောက်တိုင်များထောက်ပံ့ခဲ့တာမှအပနင့်နာသူမိသားစုဝင်များအားမြစ်တိကူညီပံ့ပိုးမှုများမှလှုပ်ဆောင်ခဲ့ခြင်းမရှိသေးကြောင်းသိရပါတယ်ဒီဆောင်ပြိုကျတဲ့အကြောင်းအရာတော့စီပင်တာယာကုမ္ပဏီရေမြောင်းတူးရဲ့ကိစ္စနဲ့ပတ်သက်ဖြစ်တာခင်ဗျာဒီရေမြောင်းတူးတဲ့ကိစ္စကိုလည်းကျွန်တော်တို့လက်မှတ်တွေအားလုံးကလက်မှတ်ထိုးပြီးတင်ကြီးထိုးလက်မှတ်ထိုးပြီးကန့်ကွက်ထားပါတယ်ဟိုဆိုင်ရထားလားဆိုင်ရခါရကမာကတိုက်ထစားဝင်ကြီးစေတီကျွန်တော်တင်ပြထားပါခင်ဗျာအဲ့ကြားတဲ့ကမှဟိုစီမံချက်အရာဘာကြက်ကရွှေ့လို့မရလို့ပါဆိုပြီးတော့အတည်းအမှတူးနေတဲ့ဖြစ်တဲ့ကိစ္စပါတူးတာကတော့အဲ့ဘယ်ခေါမလဲ9နိုင်လောက်ကဒင်းလိုက်ဝင်9နိုင်လောက်ကစတူးတာဗျာဟိုတူးပြီးပြီးချင်းပဲအကြောင်းထိုးလာတယ်အကြောင်းထိုးလာချင်းမှကျွန်တော်ဘေးရရက်ချင်းနေတော့ဒီတောင်ကြားတဲ့အစိအရာရှိကိုကျွန်တော်လှန့်ခေါ်ရတယ်ဒီမှာလာကြီးအက်နေပြီအဲ့မှာလေအဲ့ချင်းနဲ့တပြေးညီကျွန်တော်ကိုယ်တော်တန်လိတဲ့ကိုဖုံးလက်ဆက်တယ်ခင်ဗျာဘာသာတရားကသူခီးလို့လေအတွက်ဆိုပြီးတော့မော်ကြီးကိုလှန့်ဆက်တယ်မော်ကြီးကမိုးရွာနေတဲ့အတွက်နောက်နေ့မှလာမယ်အဲ့လိုပြောတယ်အဲဒါလည်းကျွန်တော်ကအခုချီလေးလို့ဆိုနေပြီးခုချီလာကတော့လာမယ်လို့တော့ပြောတယ်လာလားမလားကျွန်တော်မသိတတ်ဘူးကျွန်တော်အဲ့လိုဂုဏ်သူကဖြစ်တဲ့အတွက်အဲ့ချင်းမှာဒီမြောက်တူအခုဖေးပြီးမြောက်ဖို့ပြီးပြီးချင်းမှာအကြောင်းလိုက်လာတယ်အကြောင်းလိုက်လာပြီးတော့10မိနစ်အတွင်းမှာပဲပြူကြသွားတာခင်ဗျာလောလောဆယ်အထီချင်းတိတော့ကျွန်တော်ကဘာကူညီပေးလို့ထားရတာမရှိဘူးခင်ဗျာတောင်ခံမှုတောင်ယူမှုအပြည့်ဝရှိတဲ့လေလို့ကျွန်တော်ယူဆပါတယ်ကျွန်တော်ရဆုံးရှုံးမှုဟိုတော့သူတို့ထိတိကျရောစောင့်ရပေးတယ်လို့ကျွန်တော်ထင်တယ်ခင်ဗျာဦးလောဆရာတော့သူတို့စီစဉ်ပေးတာတော့မဟုတ်ဘူးခင်ဗျာကျွန်တော်ဂျီနီယာယူနီကြောင်ကျွန်တော်သင်ငယ်ချင်းခါပြုံနေဒါလည်းရက်ရှိနေလို့မရဘူးလေကျွန်တော်တို့ကစီဝိုင်းလုပ်ငန်းရှိသေးတယ်ဆိုတော့နေဆိုင်ရောအခက်အခဲတော့ရှိတယ်ဗျာအခုတတိတော့တိုင်းကိစ္စကိုပဲတည်းသူဘာတောင်ယူမှုတောင်ခံမှုမရှိသေးဘူးခင်ဗျာ၎င်းဖြစ်စဉ်နဲ့ပတ်သက်ပြီးမြောင်းမြမြို့နယ်စီပင်တာယာရေးအဖွဲ့မှအမှုဆောင်အရာရှိနဲ့စီပင်တာယာရေးကော်မတီဥက္ကဋ္ဌတို့ခီးသွားနေတာကြောင့် AR တိုင်းဒေသကြီးစီပင်တာယာရေးဝန်ကြီးထံဆက်သွယ်မေးမြန်းရမှာမြို့နယ်မှာစီစဉ်ဆောင်ရွက်စီစစ်ပေးမယ်ဖြစ်ကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။